ူမြတ်နေလို့လူမြတ်လင်မြတ်နေလို့ရံဖြည့်ပြီးတော့ကွဲတာမဟုတ်လင်းရမရရဆိုတာတမိသားစုတမိသားစုပေါင်းဆက်တာလေသူလည်းသူစိတ်ချမ်းသာတယ်လို့နေပါကိုယ်လည်းကိုယ်ခုချိန်နေပါဟိုရန်သူလို့တော့မထောင်းခုနေပဲချိန်တွေ့တွေ့เนาะမောင်မလို့ပဲเนาะမိတ်ဆွေလို့ပဲပေါ့ဒါမှမဟုတ်တကူရှိတာ तू ကကိုယ့်ရဲ့ယေရှုရှင်လို့ခေါ်အောင်မယ်ဘာလို့ဆိုတော့ तू ကဒိုက်တာလည်းကိုယ့်ရဲ့ဒိုက်တာလည်းလုပ်ခဲ့ရအောင်အဲ့တော့သူ့လည်းဘယ်တော့မှမေ့ပါဘူးเนาะဟိုအကြောင်းမျိုးကြောင့်လေဒီအမရဆိုတာရေဆက်တည်းလည်းပါတယ်ရေဆက်မရှိတော့လည်းခွဲခွာပြီးနေရတာပေါ့အဲ့ဒါပါပဲအဲ့ဒါဒီလိုရှိရဲလူမြတ်နေလို့လူမြတ်လင်မြတ်နေလို့ရံဖြည့်ပြီးတော့ကွဲတာမဟုတ်လင်းရမရရဆိုတာတမိသားစုတမိသားစုပေါင်းဆက်တာလေအဲ့တော့သူရဲ့သူကဒုဘောခံယူချက်ဘာတွေရှိလဲလူပြက်ကလေးပုံစံမျိုးမှာဒီဘက်ပိုင်းကဒုဆိုတော့ဟုတ်ပဲအဲ့ချက်ဒီကိုကရင်းရင်းနိုင်ရင်နိုင်ရင်နိုင်ရင်ပြီးတော့နောက်ဆုံးကြတော့ပြန်ပြီးတော့စိတ်ဆက်လို့မရဘူးကဲသူလည်းသူစိတ်ချမ်းသာတယ်လို့နေပါကိုယ်လည်းကိုယ်ခုချိန်နေပါဟိုရန်သူလို့တော့မထောင်းခုနေပဲချိန်တွေ့တွေ့เนาะမောင်မလို့ပဲเนาะမိတ်ဆွေလို့ပဲပေါ့ဒါမှမဟုတ်တကူရှိတာ तू ကကိုယ့်ရဲ့ယေရှုရှင်လို့ခေါ်အောင်မယ်ဘာလို့ဆိုတော့ तू ကဒိုက်တာလည်းကိုယ့်ရဲ့ဒိုက်တာလည်းလုပ်ခဲ့ရအောင်အဲ့တော့သူလည်းဘယ်တော့မှမေ့ပါဘူးเนาะဟိုအကြောင်းမျိုးကြောင့်လေဒီအမရဆိုတာရေဆက်တည်းကလည်းပါတယ်ရေဆက်မရှိတော့လေခွဲခွာပြီးနေရတာပေါ့အဲ့ဒါပါပဲအဲ့တော့သိတယ်မကြောက်ဘူးသူဆက်ရှင်ပြီဆိုရင်ထောင်ကွာ94မှာပွေးရစစဝင်းနဲ့ဒီဒိုင်ဗိုးစ်လောက်တာထောင်ကွာ96ဆိုတော့အဲ့ကြားထဲမှာတော့သိတော်ပါပြောကိုလည်းကိုကြားရတာကိုရိုက်သူလည်းကြားရအဲ့လိုကိုပိုင်ကားတော့အဲ့တော့ရှစ်ကားလောက်ရိုက်တယ်ပေါ့ရှစ်ကားပဲအတူတွေ့ရအချန္နာကားတွေကတော့သူကဒီရိုက်ကိုရိုက်ရိုက်တော့ဆိုတော့သိတော့ဒါတော့ဟိုအစနဲ့လည်းကိုကခံရရှိရလေဒီတမိသားစုနဲ့တမိသားစုပေါင်းတဲ့နေရာမှာနော်ညီကိုမောင်မအရင်တော်မှတိုက်ဆိုင်မှုရှိနေတယ်အဲ့တော့သူအေးတို့တယောက်တယောက်သိမနာခင်သူစိတ်တွေပါရင်ဟောဖြစ်ခင်လမ်းခွဲလိုက်တယ်ကောင်းတယ်ရှင်းတ်လားဆိုသူရှင်းတ်တယ်အဲ့တော့အဲ့နေဆိုတော့ပြောခွဲလိုက်တာပါသာသမီကအဲဆာရှင်မီရဲ့ချင်းမရဲ့ဆိုတော့ထက်ဝဝချင်းလေအဲနှစ်ယောက်ပေါ့မန်းဒီမန်းဆိုတော့အိမ်တော်တစ်ခုပြုတဲ့နေရာမှာတော့ဖြစ်နိုင်တော့မင်းသားမင်းသမီးတော့မယူစေခြင်းဘာဆိုတော့ရှားတယ်လေမရှိတော့မယူရှိရရှားဒါမှမဟုတ်အပြင်လူပဲလို့အိမ်တော်ရဲ့ဟိုလေအိမ်တော်မယဝတရားဒီကလေးเยวดีอ่ะတော့ฉีกเกเรดิอาจารย์